ကဲအားလုံးပဲမင်္ဂလာပါရှင်အားလုံးပဲမင်္ဂလာပါเนาะကဲဒီနေ့မှာဆိုရင်ပေါ့เนาะပဒိန်ထွက်ပေါ့เนาะပဒိန်ထွက်15ပဲအရေးပြည့်ရွှေတဲ့ဒီဇိုင်းလေးတွေကိုပေါ့เนาะရှော့စီးနေရမှာပါเนาะကဲအားလုံးပဲမင်္ဂလာပါရှင်လိုင်းပေါ်မှာဘယ်သူရှိကြလဲမသိဘူးเนาะကဲမင်္ဂလာရှိတော်နေလေခင်လေးဖြစ်ပါတယ်ရှင်ဒါအခုပေါ့เนาะမမင်းတို့ကပေါ့เนาะဒါပြည်ဆောင်ရှင်ရဲ့စိုင်ခွဲနံပါတ်1ပေါ့เนาะကျန်းစစ်တီးမှာရှိခဲ့ပြည်ဆောင်ရှင်ကနေပြီးတော့ లై လေးလွှင့်မိနေတာဖြစ်ပါတယ်เนาะကဲဒီနေ့ లై ကြီးတဲ့မှာဆိုရင်ကိုယ့်ရဲ့ချီရတဲ့မမတွေအတွက်ပေါ့เนาะချီရတဲ့မမတွေအတွက်ကို15ဘေးရဲ့ဒီဇိုင်းအစမ်းအလန်းလေးတွေပေါ့เนาะလုံးဝရှော့သေးကြီးနဲ့ရှော့ပြီးမှာဖြစ်ပါတယ်เนาะကဲဒီနေ့ లై ကြီးတဲ့မှာဆိုရင်လုံးဝကိုရှော့သေးကြီးနဲ့ရှော့ပြီးမှာเนาะကဲအခုလိုမျိုးပေါ့เนาะ15ဘေးလုံးဝအရေးပြည့်တွေပေါ့မှာ15ဘေးအရေးပြည့်ဒီဇိုင်းအစမ်းတွေပေါ့မှာပေါ့เนาะကိုမမတွေအတွက်အထူးရှော့သေးကြီးနဲ့ရှော့ပြီးမှာပါเนาะကဲမမကြီးမင်္ဂလာပါရှင့်ကဲမမမင်္ဂလာပါရှင်ဒီနေ့လိုက်ကြည့်တယ်မှာဆိုရင်ပေါ့နော်အခုလိုမျိုးကာတီးယားဒီဇိုင်းလေးတွေလည်းပါမယ်ပေါ့နော်ကာတီးယားဒီဇိုင်းလေးတွေပါမယ်စီသူလင်းလေးတွေလည်းပါမယ်ဒီမှာဒီဇိုင်းအစမ်းတွေအများကြီးပါတယ်ဆွဲကြိုးဒီဇိုင်းတွေဆိုရင်လည်းအများကြီးပါတယ်နော်ကိုမတို့ပစ္စည်းအစ်စ်တွေအများကြီးရောက်ထားတယ်ပဒိန်ဒီဇိုင်းပဒိန်ရောက်ပစ္စည်းဒီဇိုင်းလေးပေါ့နော်ပဒိန်ကနေထုတ်ထားတဲ့ဒီဇိုင်းတွေလည်းအများကြီးပါပါတယ်အဲ့ဒါကြောင့်လို့ပေါ့နော်ဒီနေ့လိုက်ကြည့်တယ်မှာဆိုရင်ကဲလိုက်လေးတွေဝင်လာပြီဆိုတာနဲ့အရင်ဆုံးလိုက်အန်ရှယ်လေးလုပ်ပေးပါအောင်နော်ကဲဒီဇိုင်း15ဘေးဒီဇိုင်းစမ်းလေးတွေကိုရှော့စီလေးနဲ့ရမှာမလို့လိုက်သေးကိုဝင်လာပြီဆိုတာနဲ့အရင်ဆုံးlive day ကိုဝင်လာပြီဆိုတာနဲ့ like and share လေးများများလေးလုပ်ပေးထားပါအောင်เนาะမမတို့ကဲကိုမမတို့ like day ကိုဝင်လာပြီဆိုတာနဲ့ like and share လေးများများလေးလုပ်ပေးပါအောင်เนาะကဲမင်္ဂလာပါမက်ကီရေးတဲ့မမကြီးကဲအခု like လေးကတော့မမကြီးလွှင့်ပေးနေတာမဟုတ်ပါအောင်เนาะမမကြီးကညာ like လေးမှလွှင့်ပေးပါပါကဲအခုဒါကတော့မေမေမေသူလွှင့်ပေးနေတာပဲဖြစ်ပါတယ်เนาะကဲလောလောဆယ်တော့မေမေမေသူကလွှင့်ပေးထားပါတယ်ဟောဒီဇိုင်းလေးတွေကိုကိုမမတို့ကိုမမတို့လိုချင်တဲ့ဒီဇိုင်းလေးရှိရင်မန့်ခဲ့ပြီနော်တခါလိုက်ရှော့ပေးမှာဒီနေ့လိုက်ကြည့်တဲ့မှာဆိုရင်အထူးရှော့သေးလေးနဲ့လည်းရှော့ပေးမှာပါနော်အဲကဲကတ္တရာဒီဇိုင်းလေးဆိုတော့လုံးဝကိုပေါ့နော်မမင်းတို့ရဲ့ဒါပြည့်စုံရှင်ပဒိန်ကြီးอ่ะပေါ့နော်ကိုပိုင်ပဒိန်ကနေထုတ်လုပ်ထားတဲ့ဒီဇိုင်းတွေလည်းအများကြီးပါတယ်အခုလိုမျိုးပေါ့နော်ပိုင်တကွန်လက်စွပ်လေးလည်းပါတယ်ဒီဇိုင်းတွေဆိုအရန်များတယ်ပေါ့နော်ဒီဇိုင်းအစုံပါတယ်ပစ္စည်းတွေအများကြီးရောက်ထားပါတယ်အဲ့ဒါကြောင့်လို့ပေါ့နော်ကဲ like သေးဝင်လာပြီဆိုတာနဲ့ဒီလိုမျိုးဈေးတန်တန်လေးနဲ့ရကြတယ်ဆိုတာနဲ့ like သေးဝင်လာပြီဆိုတာနဲ့ကိုမမတို့ like and share လေးများများလေးလုပ်ပေးပါအောင်နော် like and share လေးများများလေးလုပ်ပေးပါအောင်ကိုယ့်ရဲ့မန်လေးတွေလည်းတက်သွားအောင်ပေါ့နော်အရင်ဆုံးကိုယ့်မန်လေးလည်းမန်ခဲ့ပေးပါအောင်နော် like လေးလည်းတက်သွားအောင်ပေါ့နော်ကဲပစ္စည်းဒီဇိုင်းလေးကိုသူများထက်ဦးအောင်ပါဆိုတော့လေကိုမမတို့ like လေးတော့အရင်ဆုံးလေးများများလေးမန်ခဲ့ပေးပါအောင်နော်မန်လေးအရင်တက်သွားဖို့ဆိုရင်များများလေး share ပေးပါများများလေး like and share လေးလုပ်ပေးပါအောင်နော်ကဲဒီဇိုင်းนี่အများကြီးပါလာတယ်လက်ဆွပ်ဒီဇိုင်းတွေပါတယ်ဘူဂါရီဆိုရင်လည်းလုံးဝတစ်ဆက်စာပါတော့ကဲဘူဂါရီဆိုလည်းတစ်ဆက်စာပါမယ်ကဲဘူဂါရီတစ်ဆက်ပါမယ်ဒီနေ့မှဆိုရင်ဘူဂါရီတစ်ဆက်ပါမယ်ကာတီးယားတစ်ဆက်ပါမယ်စူတူလင်တစ်ဆက်ပါမယ်ကိုမမတော့ဘယ်ဒီဇိုင်းကြည့်ချင်လဲပြောလိုက်ကြိုက်တဲ့ဒီဇိုင်းလေးပြပေးမယ်နော်ဟောကိုဇွန်ဟင်းကိုဇန်ဟင်းကဘူဂါရီလက်ဆွပ်ကဘယ်လောက်လဲဟုတ်ကဲ့ကိုတွက်ပြီးမှာပါဘူဂါရီလက်ဆွပ်ကယောက်ျားလေးမင်းကလေးမခွဲဘူးနော်ကိုဝစ်လို့ရပါတယ်ဘူဂါရီလက်ဆွပ်လေးတွက်ပေးပါအောင်နဘဲ6ရေး point 8ကိုဘူဂါရီလက်ဆွပ်လေးတွက်ပေးမယ်နော်ဘူဂါရီလက်ဆွပ်လေးနဘဲ6ရေး point 8ဒီကောင်လေးဆိုရင်အရောထက်လည်းအနည်းဆုံးလေးထားပေးထားရနော်ဒါလေးဆိုရင်အကိုယူမယ်ဆိုရှော့ပေးပါမယ်ဒီကောင်ဆိုရင်လက်တိုင်းလေးတိုင်းပေးမယ်ဒီကောင်လေးကလက်တိုင်းကဘယ်လောက်လဲဒါလေးလက်တိုင်းလေးတိုင်းကဲလက်တိုင်းလေးတိုင်းပေးမယ်နော်အခုဒီကောင်လေးလေကဲဒီဟာလေးဆိုရင်လုံးဝရှော့သေးနဲ့ပေးမှာနော်ဒီနေ့ live ကြီးထဲမှာ15ဘေးကြီးတွေကိုရှော့သေးနဲ့ပေးပါမယ်ကဲဘူကာရီဆိုရင်လက်ဆွတ်လက်ကောက်တစ်ဆက်စာပါတယ်ငါကိုတက်ဒီလိုပေါ့နော်လက်ဆွတ်လက်ကောက်တစ်ဆက်စာပါပါတယ်ကဲဒီလိုတစ်ဆက်စာလေးကိုရမှာပါနော်ကဲလက်ဆွတ်လေးလက်တိုင်းလေးတိုင်းပေးလိုက်မယ်ဒီကောင်လေးဘူကာရီလက်ဆွတ်လက်တိုင်းလေးရတော့လက်တိုင်းစနစ်လက်တိုင်းစနစ်ရှိရလူလေးရပါမယ်နော်ဘူဂါရီလက်ဆွလေးက13600ပါဒီကောင်လေးရွှေချင်ရောအရော့တကောပါဝင်ဆို2ဘဲ6ရေး point 13600ပါရှင်ကိုစံဟေးဒီကောင်လေးဘူဂါရီလက်ဆွလေးယူမယ်ဆိုရင်ညီမလေးတို့တစ်ခါလဲလျှော့ပေးဦးမယ်နော်ဘူဂါရီလက်ဆွလေးယူမယ်ဆိုရင်တစ်ခါလဲလျှော့ပေးပါမယ်ရှင်ဒီကောင်လေးဆိုရင်လက်ဆွကောလက်ကောက်ကောတစ်ဆက်စာလာပါတယ်ဒီဒီဇိုင်းလေးဆိုရင်ညီမတို့အခုဒီ17လပိုင်းမှာပေါ့နော်ဒီပြည်ဆောင်ရှင်ရဲ့ကိုဝိုင်ပဒင်ကနေထုတ်လုပ်ထားတဲ့ဒီဇိုင်းလေးပါအခု17လပိုင်းမှာဝင်တဲ့ဒီဇိုင်းလေးအရန်ဆန်ဒီဇိုင်းလေးအရန်လာဒီမှာအနီးကက်လေးပြပေးမယ်ငါ့ကိုငါကအနီးကလေးပြပေးလိုက်မယ်တခြားလေးမြင်သွားအောင်လို့ရွှေရကစားလုံးဝဝါဝင်းဤဆက်လုံးဝဝါဝင်းဤဆက်ညံ့ညောအရန်လောက်သွားလေကိုဝိုင်းပဒင်ကနေထုတ်ထားတဲ့ဒီဇိုင်းလေးဆိုလက်ရကစားလေးလုံးဝအရန်မိမိုက်နေတာနော်လက်ရအစားအရန်လောက်လက်ရဒီမှာဘြောင်ဒီဇိုင်းအောင်ပါလေသူရဲ့လက်ရပွင့်ရပဲ့ရလုံးဝမပအောင်လက်ရလေးဒီမှာ15ပဲဘြောင်ပုံစံမျိုးမှာလေလက်ရအရန်လာတယ်ငွေမောင်းလေးရ135,500 ပါဘူဂါရီလက်ဆွပ်လေးက135,600ပါလက်တိုင်းစနစ်ရတဲ့လူလေးရပါမယ်เนาะလက်တိုင်းစနစ်ဆိုရင်တော့ဒီလက်ဆွပ်လေးရပါမယ်เนาะညီမလေးတစ်ခါလဲလျှော့ပေးလိုက်ဒါလေးဘယ်လောက်နဲ့လျှော့ပေးလို့ရမှာလဲဒီကောင်လေးလေအနည်းဆုံးလေးထားပေးလိုက်မယ်เนาะလျှော့သေးလေးနဲ့ဒီမှာဒီကြည့်
Okay, Bulgari lassu le yume do ta khara shobi lai ba me. Bulgari lassu go ta khara shobi lai ba me. No, shodi li ne ya ba me shi. Okay, Bulgari lassu yume so yeta khara shodi li ne thabi me no. Okay, di ma na ta Bulgari di ma ho ba no. Kulo miori ma pai da gonsi ge. Okay, kumo ma ro pai da gonsi shi de no. Pai da gonsi so au ma pi de. Pai da gonsi ma so au de. Pai da gonsi shi de de. Okay, di ma lassu li le song shi de no. Di ma kumo ma pai da gonsi lassu li le miya shi ba de. Pai da gonsi me di lo di lassu shi me. Design ni amya shi de naga lasu de le shi de lo myo bugari shi ye si tu lwin shi me ko ma ma ro design a song shi de di ni le light the ma paw no ke badain thwa design le de ho shot de athu shot de ne shot pi ma ba a la jaung lo long wa light ya share le lwi ba aw no ke ko ma ma ro a pyan paw no tu mya de a yin ya san ne so yin no ko ye man le tat twa paw do so yin mya mya le share pi ba mya mya le light ya share le lwi ba no ke bugari lasu ga khuna ga byo tha paw no ko san hai me tha de bugari lasu le ya 35,600 ho chume taw ko 68,000 le yu ba no bugari lasu 35,600 ho yu me so yin no 68,800 le yu ba shi ke 68,800 le yu ba da le yu me so yin 68,800 le a ne thong le tha pi tha ba ye no nga ko ye la dai ni ba le so yin le ko wa aku ni ma le pya pi tha lasu ga la dai sat ne ma lo ma kai hu so le ta sa sa ta cha ta sa le pya pi ba me no ke ko ma ro man le ma tat lo ti chin design ni shin le me me man kai pi yon no dini dini paw naw me no wa sain ola a pi me so yin 15 pay yi de akau le so long wa 900,000 ka sa long wa ma shop pi ba aw no ko ma ro yu me so yin dini live le de ma bae paw no dini live le de ma bae ko ma ro yu me so yin chin ma ro yu me so yin a thu shop sei ne shop pi ma ba no ke a la jaung ma lo a thu shop sei ne ya me live ji ma lo ma ma ro yu ma so yin ma ma ko ma ro tak kha dai hain lai do bu ga ri le yan la di ma bu ga ri di tak kha dai pya pi ma di ma la kaung ne la so ပိုင်းတကွန်ရှိရနော်ပိုင်းတကွန်လေးလည်းပြပေးမယ်ဒီမှာဘူကာရီဆိုလက်ကောက်လက်ဆွတ်တစ်ဆက်ဆာရပါတယ်ကဲဘူကာရီလေးလက်ကောက်လက်ဆွတ်တစ်ဆက်ဆာလေးဝယ်လို့ရပါတယ်ဘူကာရီလေးလက်ကောက်လက်ဆွတ်တစ်ဆက်ဆာလေးရပါတယ်ရှင့်ကဲတစ်ဆက်ဆာရရနော်ဘူကာရီဆိုရင်ဒီမှာ तू ကလက်ကောက်ဆိုရင်လည်း तू ကငါမူသားကြော်ကြော်ပဲရှိမှာလက်ကောက်ဆိုရင်လည်းကိုပဲကြော်အနေဆာရတယ်လက်ဆွတ်ဆိုရင်လည်းနှစ်ပဲကြော်အနေဆာရတယ်တဆဆာလုံးမလေးဒီကောင်လုံးကဘယ်လိုပြောမလဲတဆဆာမှာ3မှတ်သားဝင်ချင်လောက်ပဲသွားမှာတဆဆာလုံးမှာ3မှတ်သားဝင်ချင်လောက်ပဲသွားမှာဒါလေးဆိုအရင်မိုက်တယ်လက်ဆွတ်ဆိုရင်ဒီကောင်က35,000နဲ့6,500ဟိုမှာ98,000လေးနဲ့ပေးထားပါရယ်နော်ဘူကာရီလက်ဆွတ်လေးကိုမမဆွေစီကအချိန်လက်ဆွတ်ပြပေးပါတဲ့အချိန်လက်ဆွတ်လေးတဲ့ဟုတ်ကဲ့မမအချိန်လက်ဆွတ်ကစိတ်နှင်းရလားမသိဘူးနော်မမရွှေထဲမှာတော့အချိန်လက်ဆွတ်လေးမရှိဘူးမမ15ပဲဤထဲမှာလေ15ပဲဤထဲမှာတော့အချိန်တော့မဟုတ်တာမျိုးရှိမယ်မမဒီလိုမျိုးအလူကျော်ဒီဇိုင်းလေးရှိမယ်။တော့အလူကျော်ဒီလိုဒီဇိုင်းလေးရှိတယ်မမ။သူကလည်းလုံးဝခြေမှုကလေးဆိုမမအရန်လာဒီမှာ။ဟိုးမမောက်ကလေးနဲ့အခြေပုံစံမျိုးလေးရှိတယ်မမ။ဒီမမမတက်လား။ကဲအခုပေါ်တော့မမဒီမှာဗိုင်ဘာနံပါတ်လေးကိုပင်ထောက်ပေးထားပါတယ်နော်။ဖုန်းနံပါတ်980100100 Viber နံပါတ်လေးကိုပင်ထောက်ပေးထားပါရယ်အခုပင်ထောက်ထားတဲ့ Viber နံပါတ်လေးမှာလည်းလာပြီးတော့ကိုမမတို့လက်တိုင်းလေး order အပ်လို့ရပါရယ်နော်အခောက်လက်စွပ်လက်တိုင်းမမဟိမအောင်အခောက်လက်စွပ်လက်တိုင်း16ရှိတာလေးပြပေးပါရယ်ကဲကိုမမတို့ပြပေးမှာပေါ့ကဲအခောက်လက်စွပ်လက်တိုင်း16လေးတွေအခောက်လက်စွပ်လက်တိုင်း16လေးတွေပြပေးမယ်နော်မမမမဒါလေးကတော့လက်တိုင်း15 15 16ဒါလေးကဝူးလို့ရတယ်ဒါလေးကလက်တိုင်း15ပါကဲပိုင်းတကွန်လေးကလက်တိုင်း20ရှိလားတဲ့ကဲအခုရှာပေးမယ်နော်ပိုင်းတကွန်လေးကလက်တိုင်း20ဒါပိုင်းတကွန်အကုန်မဲလားဒါကုန်မဲနော်ပိုင်းတကွန်လေးကလက်တိုင်း20ဆိုရင်တော့အခုဟိုဟာဘယ်အခုမေးထားလဲဒီမှာမတ်မတက်လို့ဟိုဟာပိုင်းတကွန်လေးကအခုလက်တိုင်းကလောလောဆယ်19ရှိမယ်အခုလက်တိုင်း19ရှိတဲ့လက်တိုင်းလေး20တော့မဟုတ်ဘူး19တော့ရှိမယ်ဒီကောင်လေးလေတခြားတခါတလေကြောက်တော့လေကိုရလက်တိုင်းကလေတခြားရှိတယ်တည်းလားလက်တိုင်းလေးကလေ19လား20လားအတိအကျမသိဘူးဆိုဆိုင်မှာတစ်ဆက်လာဝေးကြည့်လို့ရပါရဲ့နော်ဒါလေလက်တိုင်းလေးကတော့19ပါဟောလက်တိုင်း20တော့မဟုတ်လက်တိုင်း19ပုံမှန်ဝင်းနေကြခလဲဆိုင်ဝတ်တယ်ဆိုရင်လက်တကြွေလေးပြောင်းဝတ်လို့ရတယ်ငါ့ကိုဒီကောင်လေးဆိုရင်လေတဆိုင်လောက်ပဲกว่าဆိုတိတ်မกว่าဘူးဒါလက်တိုင်း19ဆိုတော့လေပုံမှန်ဝင်းနေကြလက်တိုင်းခလဲဝတ်ထားမယ်ဆိုဒီကောင်လေးလက်တကြွေလေးတော့ပြောင်းဝတ်လို့ရတယ်လက်တိုင်းတဆိုင်လေးပဲกว่าတာဆိုတော့လေပိုင်းတကွန်လေးလည်းဈေးတော့ပြီးမယ်နော်ပိုင်းတကွန်လေးဈေးတော့ပြပါမယ်သူဆိုတမတ်သားကြော်ကြော်လေးပဲရွှေချင်းရလीငါ့ကိုပုံမှန်ဝင်းနေကြကလက်တိုင်းက20လက်ခလဲဝတ်တယ်ဆိုရင်တော့အခုတဆိုင်လောက်လေးလျှော့ပြီးဝတ်ကြည့်ပါလားလက်တကြွေလေးမှာလက်တကြွေလေးမှာတဆိုင်လောက်လျှော့ပြီးဝတ်ကြည့်လို့ရတယ်เนาะဒီကောင်လေးဆိုလက်တိုင်း19လေးပါရွှေချင်းရတမတ်သားကြော်လေးပါသူဆိုရင်လေ
Okay, we dah alam mahu cincin murni ni bawa no, cincin ni ada di sana ni nasi no bawa no. Ni malu kau main perih lima orang abis bawa me, di kampung orang elu ya, na belau ni bawa no, kisah ni ya bawa me no, na belau teh ni di lupa ini guna sugo bawa no, pada guna sugo la dah nasi ni ni abis bawa me, cuci ni, loji ni cuci ni la dah ni orang lagi sedang jam malu ya bawa no, orang malu malu ngui mau ni bawa, bukio kau dah le masih bawa sih. Mama sendiri itu ah, adik ke ya, ada kerana belau le, okay mama adik ke dia ada kerana apa no, oh, tahun ni adik ke ada kerana, oh tahun ni sih tahun jual ni sahwi, tahun ni gua tahun jual ni dengan jenis siapa le sih, tu ada saya mama mudi video, si nong liya sahda li la gawa no, ada saya mama mudi video, si nong liya sahda la gawa sih, mama ruk. Mama nuen ni, tong chen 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 si dah le. Mama tong chen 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 le si, no tong chen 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 le jia wei mei mama. Tong chen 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 le jia wei mei si mama. Mama tong chen mei si dong no. Mama tong chen mei si udah zain ti si deh mama. Ji lai mama jia wei lai mei. Lo lo teh mama tong chen le si tau li bian ni deh. Tong chen da zan di mana kali ati yau deh. Mama tong chen da zan di mana kali ati yau lo jia wei mei aku mama. Di mana kali ian lah. Lo lo teh mama tong chen le si yang tua yang gong tua lo mama. Dah mui si, dah mui cici ba lah mama. Dah zain ati li wei lah bo. Ni malai dah cakap lama li, ni kali piye abis mak kuma cici ba, kuma cai mak yulu ya, dah mula design lili. Tung cai nama hau di mana galih kuma yang lalu design lili, di mana galih negang, di mula negang hancing ni ati yau deh mama, dah cakap zili tu abis mana? Sebab dah yupai nai. Mama di mana tung cai nama lalu dah kongdua lalu dah mula design lili sih deh mama, dah mula soin lili lama bo no, ah wulun lah deh design lili ati lili basi. Oh, mama sendiri ya. Adik ke ibu cina, kau nanti ni nak awasi lah. Le, mama adik ke ibu cina ni soalnya, anak itu mana sih tengah jalan kasar sih, mama. Kisah ni piye abis mana? Siapa yang ni aja jalan, siapa aja jalan, mama. Oh, mama ini juga le. Luji ulu asim ni mana? Lepas ni piye abis mana? Pemain mana piye aja dah le. Piye abis mana? Mama sangat abis dia kan ni, ni agak le piye abis mana? Luji ulu ya mana? Piye aja jadi ni terdeh le. Piye abis mana? Mama kau nak piye abis? Sudu ilang bangsa muli le sih dia. Mama, tong chai macam siapa? Lolo dah sangat abe, lalu siapa? Piye abe mana? Oh, tong chai mau di lo naga jual, naga hancing ni siapa? Mama. Di mana tong chai nama hotel mula siapa? Mama di mana siapa? Di mana? Mama bayar, aku pilih le. No, aku pilih le. Mama di mana luji wulu ya, mana design ni lebih apa itu awal eh, no? Luji wulu ya, mana design ni lebih apa itu awal eh, sih? Kau mama cai dia design ni dah mengge bilai, no? Mama, kau mama cai dia design ni dah mengge bilai, mama tak kalah tu bilai, mana? Okay, wah, design ni mama number one dah lama ni number one, oh lama ni lagi wah number two bah, number one number two, laku le apa wah number three, dah le number four wah, dah le number five bah, no? Mama. Design ni, lepas design ni piye abis hari, mama tu je design ni sih, mana gaya bawa, no, sili tu kaya tu abis jenlo, mama. Mama siang le ya dia, adik dia ada kerana belau le, okay mama, adik dia ada kerana aku tung nih sih tahun jauh ni, tung nih sih tahun nanti awak ni sabi lor, tung nih aku tahun jauh ni tung pun sih disiwa ni, tu design mama mudi biar jenlo ni sah sah la la wan, no, mama. Wah, adik dia soin le, aku mama lo, si mama lo, piye tu macam soin le, tu piye tu macam le, bau sili ya le, no. Jangan tuh jangan le, bau sili dan bila le, ayam nasi elah sangat ya kalau macam ni. Wah mama nenunu ah, nenunu nama dia. Mama wah lek le ya, abis yang ni abal awal le, sili tu abis mama. Ribuan puan kak. Mama lek le abis yang ni sili tu abis ni, no, mama lek le abis yang ni sili tu abis ni wah. Nama ngah abal awal, okay mama tu abis ni. Okay nama wah lek le ye, nama ngah ye, nama dua ye, mama sili tu abis ni wah, no mama. Wah ribuan puan. ช่วยอู้หรืออะไรบ้างล่ะอะไรว่ามาว่ามาเถอะมาเล็กเลยช่วยอู้เลยอ่ะแต่คู่จริงสิ่งที่เราไปเลยไหมที่เล็กเลยช่วยอู้ปงตามอยู่เลยมาเล็กเลยก็ช่วยอู้เลยก็สิ่งที่เราไปเลยว่ามาสังอาเดินชาวดาวสังอาเดินชาวดาวในงาทองมาเล็กเลยช่วยอู้เลยสังอาเดินชาวดาวงาทองมาที่เล็กเลยช่วยอู้เลยสังอาเดินชาวดาวในงาทองมาที่แล้วแต่จะว่าแล้วแต่จะว่าแบบยาแล้วสุริยาแล้วแต่จะว่าแบบยาแล้วสุริยาสิ่งที่เราไปเลยเนาะนั่นแม่งงาลีที่เราไปว่าเลยโอเคนั
တူပဲဆိုတခါလေးတွက်ပေးလိုက်မယ်နော်နံပါတ်9နဲ့လက်သက်ကျွယ်ဈေးလေးတွက်ပေးပါမယ်ရှင့်
นั่นแม่งาลีก็นั่นแม่งาเปล่าเลยสักคนหนึ่งนั่นแม่งาลีอ่ะสักคนหนึ่งลีดาวน์นัทเอามานั่นแม่งาก็สักคนหนึ่งลีดาวน์นัทเอามาใช่ไหมมารู้มารู้ใช่ไหมมารู้นั่นแม่งาก็สักคนหนึ่งลีดาวน์นัทเอามาเลี้ยชีวุลีอ่ะหรอสังอาทิตย์สังอาทิตย์ชาวดาวน์อ่ะเรามาเลี้ยชีวุลีอ่ะสังอาทิตย์ชาวดาวน์อ่ะเรามา นั่นแม่นาซงนั่นแม่งาลีอ่ะเราสังอาทิตย์ลีดาวน์เนี่ยสักคนหนึ่งลีดาวน์นัทเอามาเชื่อวุลีอ่ะเชื่อวุลีอ่ะสังอาทิตย์ชาวดาวน์เนี่ยงาเราอ่ะมาดีเลยแล้วแต่เจออ่ะนั่นแม่งาลีก็สักคนหนึ่งลีดาวน์เนี่ยนัทเอามาเชื่อกูมาเราอยู่เจนนี่ตอนนี้ตะขาเรื่องแมงเก็บไปเนาะตะขาเรื่องนี้ลายจีเดมาไว้ชอบไปมาบ้านเชื่อนั่นแม่เดนเนี่ยลีลีเด้อเขาแกนั่นแม่เด็กก็อาลูจอยเลยอาลูจอยเลยนั่นแม่เด็กละมาก็อาลูจอยเลยชาว
ဟုတ်ကဲ့မမပြပေးမယ်နော်ဒါနံပါတ်ခုနကနံပါတ်၄ရွှေဦး55သိန်းကျော်ပါမမနံပါတ်3โอเคမမကိုမမတို့ဒီ5ခွင်းလုံးဒီမှာလေးတွက်ပေးလိုက်မယ်နော်5ခွင်းလုံးဈေးတွက်ပေးပါမယ်ရှင်မမယူယူအောင်နံပါတ်1နဲ့โอเคမမဈေးလေးတွက်ပေးနေပါတယ်မမဒီနံပါတ်1 22သိန်း8000နဲ့8000မှာ1လို့ဘင်းကတက်ပေးပါလားမှားပါလို့ဟောဒါလေးကနံပါတ်1ကနံပါတ်1 22သိန်း8000နဲ့8000မှာနံပါတ်2လေးနံပါတ်22သိန်း8000နံပါတ်1 22သိန်း8000နံပါတ်3လေးတွက်ပေးပါလားနံပါတ်2ရွေးပွဲနံပါတ်2ကဲကိုမမမမယူယူအောင်မမယူယူအောင်ဒီကကနံပါတ်1လေးကနံပါတ်1 22သိန်းနဲ့8000ပဲကြမယ်မဒီကလေးက22သိန်း8000မှာ तू ကတော့အရင်မိုက်အမဒီကောင်လေးဆိုအာလူးကျော်လက်စွပ်လေးအာလူးကျော်လက်စွပ်22သိန်းနဲ့8000ရွှေဦးလေးကလက်တိုင်းဆက်ခွင့်ရလာတယ်မမတိုင်းပေးမယ်နော်ရွှေဦးလေးလက်တိုင်းဆက်ခွင့်ရလာတိုင်းပေးမယ်ရှင့်ချစ်မမတို့ရွှေဦးကလက်တိုင်းဆက်ခွင့်ရလာတိုင်းပေးမယ်နော်လက်တကြွေလက်တိုင်းပြောပြပါရတယ်မမပြောပြမယ်ဟွာရွှေဦးလေးကအမလက်တိုင်းကလက်တိုင်း15ပဲရမယ်မမရွှေဦးလေးလက်တိုင်း15ပဲရမယ်နောက်ထပ်ရှိသေးလားရွှေဦးလေးတီးပေးမယ်လေဆက်ခွင့်15ပဲနော်ဟွာမမရေဒီကလေးမမယူယူဒီကလေးကလက်တိုင်းနဲ့15ပါဒီကလေးကလက်တိုင်း15နော်ရွှေဦးလေးလက်တိုင်း15ငွေမောက်15သိန်း6000နဲ့5000မမပုံမှန်ဝင်းနေကြကလေပုံမှန်ဝင်းနေကြလက်တိုင်းဆက်ခွင့်လက်ခက်လေဆိုင်ဝတ်တယ်ဆိုမမနည်းနည်းလေးပြန်ဝတ်ကြည့်ပါလားမမလက်တကြွယ်လေးပြပြန်ဝတ်ကြည့်ပါလားမမဒီကောင်လေးကလက်တကြွယ်လေးဝတ်လဲလှတယ်ဒီမှာဒီမှာလေးပြပေးမယ်တကြွယ်ဝတ်လဲလှတယ်ตัวตะเจ๋อวุ่ยแล้วล่ะแล้วว่าอกอดีไซน์นี้มะลูกละตะเจ๋อละสุละไตเปียวไปบ่าเด้ละตะเจ๋อละสุก็ดิเบียงลีบ่เนาะเบียงลีก็တော့15บ่าเบียงละไต73 45ยาบ่าเด้ตัวจะတော့อะหันจีจีลีบ่เนาะอ๋อตัวอะหันจีจีลีวุ่ยลูกยาบ่าเด้ละไต73 45ยาบ่าเด้ดิละตะเจ๋อละสุเลยละไต15บ่าเนาะชื่ออูสักคนยาล่ะแกกูมาတော့ชื่ออูเลยนัดตะวินบ่าล่ะดิเนาะဟုတ်လက်တကြွယ်လက်တိုင်းလေးက15ပါလက်တကြွယ်လက်တိုင်းလေးက15ပါရှင့်အမဒီဟာလေးကရွှေဦးကဒီမှာဒီလိုရှိမယ်နှစ်ကွင်းပြပေးလိုက်မယ်ကိုမမရွှေလို့ရအောင်ဒါမမမမယူယူအောင်ရယ်ဒါမမယူယူအောင်မေးထားတာပေါ့နော်မမယူယူအောင်နဲ့မမနန်းနန်းနဲ့မေးထားတာလေမမနန်းနန်းလက်တိုင်းကလေသူက19တော့မရအောင်လက်တိုင်း19ရမယ်လက်တိုင်း19ရမယ်14ရမယ်ရွှေဦးလေးကလက်တိုင်း19ရမယ်14ရပါမယ်မမရှေဦးလေးရလက်တိုင်း19ရမယ်14ရအာလက်တိုင်း19ရမယ်14ရမယ်နော်မမနံပါတ်3ဈေးပြောပြပြအောင်နော်မမအင်ချူကခုနနံပါတ်3နှစ်ပဲမမနံပါတ်3က8,900 1000ပါနံပါတ်3က8,900 1000ပါနံပါတ်3 8,900 1000ပါလက်တကြွယ်လက်တိုင်း10ရမလားလဲရှာပေးမယ်နော်လက်တကြွယ်လက်တိုင်း10လေးရှိပါတယ်ခုနကလက်တိုင်း15ရတယ်10လိုချင်10ရှာပေးမယ်ဒီပုံစံလေးမလားကိုမမချစ်မမဒီပုံစံလေးလက်တိုင်း10ရှာပေးမယ်ရှိတယ်ချစ်မမလက်တိုင်း10ကွက်တီပဲเนาะဒီမှာလက်တိုင်း10လေးပါလက်တိုင်း10 17ရပါတယ်သူကလက်တိုင်း10 17နှစ်ဆိုင်ဝုတ်လို့ရတယ်ဘာလို့ဆိုဒီကောင်အပြားပုံစံလေးမလို့ပါဟိုကလက်တိုင်း10ရပါတယ်ငယ်လေးမမငယ်လေးမမငယ်လေးသူကလက်တိုင်း10ရပါတယ်เนาะလက်တိုင်း10ရပါတယ်ဟောလက်တိုင်း10ဈေးလေးကဈေးလေးတွက်ပေးပါဦးဒီဟာလေးက 3.9 point လက်တိုင်း10ဈေးလေးတွက်ပေးနေပါတယ်เนาะနံပါတ်3ဈေးလေးပြောပေးမယ်ခုနကကိုမမမမချစ်မမကသွေးကြောလေးပြပြမမသွေးကြောလေးဒီမှာဒီဇိုင်းကအဆုံရှိတယ်မမ။ဟွာနံပါတ်3ကခုနက8,800နော်8,900 1000ပါ။နံပါတ်3ကအမ8,900 1000ပါ။ဒီနံပါတ်3လေးက8,900နဲ့1000ပါရှင်မမ။နံပါတ်3က8,900 1000ပါ။
Mama, no. Sakun, lata jema wuda ni ma lihat mama. Wah, cuy, wah, lihat ini sakun, lata jema wuda tu mama. Laka lagi yang wulai mama sakoshi ya. Masa kun yang wulai di masa goshi ya mama. Laka lagi yang wulu ya, nak mama sakoshi ya di mama. Kau mama aja lihat di mama lata ini sakoshi dah lihat. Mama di mama lata ini sakoshi dah goshi di deh. Kau mama lojen lata ini sakoshi di deh, no mama. Tuh mama wah, dekelo desain aja deh so no mama. Laka lagi yang wulu ya deh di kau lili. Tuh desain lah ubah kuat rasa wulu ya deh no. Wah, di guna nama tersebut ya, belau jam leh. Tunggu aku nih. Wah, lata jual rumah tersebut, no. Di kawasan ini dia guna dalam sih tama. Kesan ini dia ini guna dalam sih tama. Aku nak orang jual suci jadi tuan nenek lili. Lata ini nenek jitu orang sengat ini sah guna dalam jual, no. Tadi kesan ini dia guna yang. Tadi kesan ini dia guna dalam sih tama sih. Tadi kesan ini dia guna dalam sih tama. Di lakukan abadabon, no. Lakukan abadabon, aku nak ngeli mita lah. Mama ngeli dua di kau lihat sali dengi, kau nak tahu nasi thama di biang la suli, la dah ente serva sali dengi kau nak tahu nasi thama, la nyuwa tu joli deh okay mama zita bimeshe, ngabe liu point tu, kau nak zita bida si lah mesti ngabe liu point tu. Mama tu nih la dah sah kau kau si lah le. Kunasih dah ingkun dah ada tahu ah, lada ya. Sakun gua sih lah, kenali bahaya mama time bi mana apa lalu. Nabeh, mau nabeh nai. Nabeh nai buaya kasih dah ingkun dah tahu. Mama lada ni bi mana? Oh mama ngeli apa nabeh lele mama mama wasui jengli ya tu, tungbeh jor leh no, tungbeh jor li beh wunjeng li mama, tungbeh jor li beh wunjeng li, ngui mau li ya sali ding. Sali ding ingkun dah nai sih tahu mama, tungbeh jor li beh wunjeng sali ding ingkun dah nai sih tahu mama lada itu saya bahaya. Nampak tu orang lada sah goya lada time ini mama. Nampak tu orang lada sah goya lada time ini no. Ya udah. Amal nampak tu orang lada sah ni beri ya lada sah ni ya mama. Nada kau insya bi mana lada sah ni ya nada kau insya bi mana. Nampak tu orang lada ini ya you mesu insya allah malah le. Okay, mama enjoy, mama enjoy ye. Cuma itu shopping lah, aku mama shopping mana? Nampak tahun lepas malah kita kalah shopping lah, aku mama. Mama enjoy, kita kalah shopping lah, mama. Nampak tahun ye ladai ni time mana? Nampak tahun ladai ngah, mama ladai sa tahun dia awal eh, sa desa ni sa tahun dia awal eh, no. Nampak tahun ladai ngah, sa desa ni sa tahun dia awal eh. Si tengah korang tahu tak? Mama shopping ni, si tengah ni tahu tak orang ni ubah mama. Okay, nampak tahun tu jolly, nampak tahun tu jolly. Ladai sa desa ni sa tahun dia awal lu dia awal eh, no. Ladai sa desa ni sa tahun si ye lu dia awal eh. Mama shopping ni, mama enjoy shopping tak ni, mama. Wah, si tengah korang dah tahu, mama jual tu si tengah ni dah tahu orang ni jual tu kahaya mengelai, no mama. Jual tu kahaya mengelai, bawa mama di ladang ni, umi ni lu ni mian ni lu, mama. Kau jual tu kahaya mama, nama dong ni jual mengelai, no mama. Ladang ni ah, sedih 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 dong ya, bawa ni. Si tengah korang dah tahu, si tengah ni dah tahu orang ni bawa mama. Mama enjoy tu jual ni, si tengah ni dah tahu orang ni bawa no. Mama ni lu dah say, dah aga, dah aku shopping ni, so shopping ni lu mahal, aku mama rono. Mino dah show rumah, mino aku saya malawen, lama masih shopping aku maru. Saya malawen, lama masih shopping, dah aku maru ni. Dah lain tema, dah gua dekah apa ini? Cuma mario mino dah shopping thara, no? Cuma mario, dah gua dekah apa ini? Lu tetap shopping thara, wah di le, di nama tahun ni jumeh soi, mama encu dekah le julo mengai bila, ladang sedes sedes sedang, ladang kai dek duri bayi awam, no? Aku shopping liat, ladang kai dek duri bayi awam, mama. Tapi ada mah, ladang saya kunyah lah, siapa yang nak kumah siapa yang mana? Iya, ladang sana ni kacau jeng belau le. Ladang sana sana ni kacau jeng liat, tapi cawu jauh, tapi cawu jauh, na bayu wen sini baca. Gue mohon liat si tengkun tahu ni terthau, ma si tengkun ni caw si tengkun liat si terthau ni pita baca, si tengkun tahu terthau ma si tengkun liat caw terthau ni pita baca. Wah, doh nai, wah si tengkun tahu terthau, ladang asa kun gue mahau si. Tua cara ma, mama nai wah, tua ladang asa kun gue mahau, tua tegal ladang sana ni baca. Ladang sate sana bayar mana, mama?
妈妈 ，A 九，妈妈 A 九，有没得小红包拿走？妈妈小贝他来过嘛？就没得，妈妈留着看来，有路门给别人。妈妈，你这咱留没得路里，也没安的路里，妈妈。哥妈着看来赔了钱了，没得看来帮侬，妈妈你的妈，来帮妈哥妈哦。苏木刚里当微信了，妈妈苏当微信了吧？妈妈，他看来有没得？妈妈留有路门给别人，妈妈。哦，七点可能到的站了，但是公交了，妈，那但是公交了，我们修的，妈妈。哦，妈妈个，妈妈，哎，就那等下十七楼嘛，呀，妈妈路，哪里哪个公交站没有嘛？西欧么拉路，妈妈哪个公交站没西欧么拉路呢？妈妈。阿妈，那等下十七楼西吧，那等下十七楼公交站嘛的，妈妈。阿妈，地方站里那等下十七楼公交站的，妈妈，谁这边没呢？那等下十七楼这边吧，妈妈嘞。冇着，哦，但是这边妈妈，那等下十七楼来，困难钱的也买住，他这边妈妈，阿妈困难，那等下十七楼来，困难钱的也买住了，他这边呢，妈妈。妈妈，那等下十七楼去的，跟妈妈有买住困难钱的，他了也买他这边妈妈。妈妈，哎，就困难个，不孬的，对焦里来在做呀，不孬，那么懂得在里有嘛？哇，那等下十七楼的，阿妈有买住，他开来小贝来买，困难钱的也买他这边呢，第二些等于困难到那交上，妈妈。多少钱？等于可能到那桥上嘛，那单里来洗吧嘞，妈妈。阿妈，现在应该当阿弟呢，又来妈妈家里，又买多少钱？应该当阿弟呢，又来着呢。那单里得开来下杯茶嘞，姑妈妈哦。给吃妈妈哦，那单里嘛得开来下杯茶嘞，妈妈。那单生的得开来下杯茶吧嘞，那单里有水晶里有得开来。啊，妈妈，那单不孬，那单啥桥？那单啥桥得开来下杯茶嘞，喏，妈水晶里得么乖哦。现在可能到那些汤喏，现在可能到那些汤。现在困难到那教堂了嘛？现在应该当阿弟的有吧，妈妈？现在应该当教堂哦。咱俩五级路也来了，还没问妈妈路也完了，妈妈。啊，我来天嘛，再看来陪他陪俺们了，妈妈。妈妈话，老老在帮侬，你来单里了，啥叫帮忙问的家属呢？改的，妈妈。咱俩五级嘛，是妈妈再看来里陪他陪俺们了，妈妈。阿公，你妈里头来了没呀？没呢啊，咋了？咱咱现在这里不孬，咱现在这里那老汉里头没呢啊，没老汉妈妈来百度啊，里头没呢啊，话是。咱现在这里来百度啊，里头没呢啊，妈妈。啊，给一包孬的，给了这三里啊，那三里啊，啥草该老的？啊，三红老五几没出来陪他陪美丽妈妈。白妈妈那美丽碰那美丽，俩陪多路亚的，妈妈陪他陪路亚吧那些。啊，妈妈，奶奶侬啊，哇，白边里下边嘛，我亲戚妈里的，妈妈下边嘛，包起妈妈。哦，水屋了，单边表边边的，阿妈水屋了，单呀，姑娘子妈里边了，单里里，那单是狗屎的，妈妈花屎的，妈妈水屋里呀。哦，妈妈，看哪里了没呢？阿妈拉乌鸡没的，妈妈，俺就儿子你妈里单里陪他来没呢？你那单是家里妈妈陪他陪来没呢？妈妈，俺就我看哪里了没的，陪他陪吧的。阿叔妈妈，阿叔 ，I P C 里看他陪他陪来没呢？妈妈。咱现在乖了，妈妈，咱现在乖嘛呢？咱现在的娘妈妈，电话里不叫谁的哪里不叫谁的，那不叫谁的咱哇？在你在哪里啊？不叫谁这个？咱现在咱现在的吧，那妈妈。啊，姑你妈里都变阿变呢，妈妈，但是咱现在的三十了哩，妈妈，但是咱现在的三十了，妈妈，咱现在的三块六，哪个妈呀嘛，妈妈？我但是的了嘛。啊，我操！你妈里头来乱变变的啊！操，咱现在第三块说的，妈妈，咱现在要拉给吧，妈妈，爸爸拉给没孬的，好给妈妈。啊，我第爸爸碰到嘛，留拉给比如哑巴的妈妈。哇，妈妈，姑那个不？哇，妈妈，奶奶奶的，爸爸里来下边没？妈妈，水壶了，单里来表边没？喏。给妈妈，奶奶奶的，爸爸下边没？水壶了，单里来下边没？喏。跟妈妈，我第一趟在卡来变回来了没？阿妈，爸爸个阿姑呢？妈妈，奶奶侬没他嘞，爸爸嘞，不拉爸嘞。哇，妈地里呀，哇生那个地要包嘛啦？妈妈生那个地呀嘞？阿姑生妈是老细的，妈妈不拉温泉老里几钱嘞？妈家边买的。阿妈哇，地缸里姑那个边嘞屋里，妈妈的，妈妈奶奶侬姑那个边嘞地屋里个。我那关系的嘛，的确屋里那关系的，
တကွင်းရလတိုင်းဆက်ကိုမမအမတကွင်းရလတိုင်းဆက်ကိုတကွင်းရလတိုင်းဆက်ကိုတကွင်းကလတိုင်းကမမ14တကွင်းရလတိုင်းဆက်ကိုတကွင်းရလတိုင်းဆက်14မမတကွင်းရလတိုင်းဆက်ကိုရှိရ14ရှိတယ်မမလတိုင်းဆက်ကိုရှိရ14ရှိရမမဟိုကဗတ်ပြားလေးရလတိုင်းဆက်ကွင်းရလာတော့ရှာပေးမယ်နော်မမရွှေဦးလေးကလက်တိုင်း19ရှိရယ်ရွှေဦးကလက်တိုင်း19ရှိရယ်14ရှိတယ်မမလက်တိုင်းက19ရော14ရော14ရှိတယ်ဒီကောင်လေးကဘယ်လောက်လဲမသိဘူးနည်းနည်းရွှေဦးနဲ့ကတ်စံစံဒီဇိုင်းလေးလက်တိုင်းလေးတိုင်းပေးမယ်နော်အမဒါလေးကဘယ်လောက်လဲမသိဘူးလက်တိုင်းတစ်ခါတိုင်းပေးမယ်ဟောသူလည်းတူတူပဲ14ဆိုမပြတော့ဘူးအတူတူပဲဆိုမမဒီမှာရွှေဦးလေးကလက်တိုင်း19 19ရှိတယ်14ရှိတယ်မမခုနကပုံမှန်ဝင်းနေကြလက်လက်သက်ကြွယ်ကဆက်ခွင့်ဝင်းနေကြဆိုမမလက်ခလဲဆိုတော့ကြိုက်တယ်မမပုံမှန်လေးပုံမှန်လက်သက်ကြွယ်ကိုစက်ခွင့်ဝင်နေကြဆိုရင်တော့လက်ခလဲလေးရ19နဲ့တော့ကြိုက်တယ်မမသူကအဟန်လဲကြီးရောလေ19ကအရန်ကြီးနေမလားတဲ့မမမမ19ကအရန်မကြီးဘာလို့ဆိုသူကအပြားအဟန်ကြီးရဲ့မမသိလားသူကအပြားအဟန်ကြီးရဲ့နည်းနည်းတော့တဲတဲလေးဝှက်ထားလို့ရတယ်မမအခုကို့မမဘယ်မှာနေရလဲမသိဘူးမမဒီမှာလေးဟာဒီမှာညီမတို့လေးပေါ့နော်ဒီဇိုင်းလေးပေါ့နော်လက်တိုင်းလေးဖယ်ထားပြီးတော့မှစိုင်မှာလဲလာကြည့်လို့ရတယ်ဝှက်ကြည့်လို့ရပါတယ်နော်မမလက်တိုင်းအရင်မကြည့်ဘူးအမတိတ်မကွာအောင်တဆိုင်ပဲတကယ်တမ်းတော့လေတိတ်မကွာအောင်ဆိုင်ကတိတ်မကွာအောင်နှစ်ဆိုင်လောက်ဆိုတော့မပြောပါလောက်အမသူကအပြားအဟန်လဲကြီးတော့ကြတော့နှစ်ဆိုင်လောက်ကတော့မသိမသာဝေလို့ရတယ်သူကမိုးထယ်ဆိုတော့လေဗပြား14သိန်းကျော်ကလက်တိုင်းဘယ်လောက်လဲခုန14သိန်းကျော်ရှိရလေအမဗပြား14သိန်းကျော်ကလက်တိုင်းကတိုင်းပေးမယ်နော်မမအမမမလက်တိုင်းတော့မရလောက်ကိုမလက်တိုင်း17ပဲရှိခဲ့။ဗပြားဆာဗပြားက14သိန်းကျော်လက်တိုင်း17နောက်တကွင်းရှိသေးဗပြားနောက်တကွင်းရှိသေးအမလက်တိုင်း15တော့ရမယ်။ဗပြားနောက်တကွင်းလက်တိုင်း15တော့ရမယ်မ။ဒါမျိုးလေးတော့ရှိတယ်မမ။အခေါက်လက်စလက်တိုင်း16ရှိတာလေးပြပေးပါလေ။ဟုတ်ကဲ့မမဟိမန်အောင်ပြပေးမယ်နော်မမ။ဟောမမမမအော်မမဂရာဖီလာဂရာဖီဝိုင်ဖီလာအော်မမဂရာဖီဝိုင်ဖီလာမသိမမဟောညီမလေးနာမည်လေးဖတ်တာမဟောရင်တော့တောင်းမှပါရင်တော့မမဟောညီမလေးရေအမဟောနဝမနှစ်ရက်ကြတဲ့နှကွင်းလေးအားပေးထားတာစီမပြန်ပြောထားလဲဘာမှပြန်မပြောလို့လေမမဟောလေဟုတ်ကဲ့မမဟောအခုလေကျေးဇူးပြုပြအောင်မအခုဘိုင်ဟောလေအခုပြန်ဘိုင်ပါလေးမလေးအခုညီမလေးပြပေးထားဘိုင်ပါလေးမပြန်ဟိုင်းပေးလို့ရလားမမဘိုင်ပါလေးမလေးတစ်ချက်တော့ပြန်ဟိုင်းပေးလို့ရလားမမညီမလေးလေတစ်ခါတည်းဖြည့်ပေးမယ်နော်မမသွားကြအချက်ပေါက်ကကြတော့လေဟွာဝင်တာလေးစားဝင်တာလေးများပြီးတော့လေတခြားလေးမကြည့်မိရလေဖြစ်မှာဆိုလို့မမအခုဒီညီမတို့ပင်ထောက်ထားတဲ့ဘိုင်ဘာနံပါတ်လေးမှာလာပြောပေးပါလားမမတခြားလေးပြန်ဖြေပြပေးမယ်နော်ပြန်ပြီးတော့ဖြေပြပေးမယ်ပစ္စည်းပုံလေးလည်းပြပေးမယ်နော်မမဟွာရွှေဦးလေးကလက်တိုင်း14နဲ့19ကဘယ်လောက်လဲအမဈေးတော့ပေးမယ်နော်အဲလက်တိုင်း19လေးအရင်တော့ပေးပါလားညီမလေးဒါလေး 3.73 လက်တိုင်း19က 3.73 ရွှေဦးလက်တိုင်း19နဲ့14တခြားလေးတော့ပေးမယ်နော်ဒီလိုက်ထဲမှာပဲတခါလေးတွက်ပေးမယ်ရှော့ပေးမယ်ကိုမမတို့ရှော့ပေးမယ်တွက်ပေးမယ်မမတခါလေးရှော့ပေးမယ်တွက်ပေးမယ်နော်ရွှေဦးကလက်တိုင်း19ကိုအရင်တွက်ပေးမယ်လက်တိုင်း19ကဘယ်လောက်လဲမမလက်တိုင်း19က16သိန်း6000အတိပါ16သိန်း6000 6000ပါဟာမမကြီးမမလက်တိုင်း19က16သိန်း6000 6000ပါလက်တိုင်း14လေးရောလက်တိုင်း14ကလက်တိုင်း14က15သိန်း6000ခွဲလက်တိုင်း14က15သိန်း6000ခွဲလက်တိုင်း14က15သိန်း6000ခွဲလက်တိုင်း19က16သိန်း6000 6000ပါတော့လက်တိုင်းဆိုင်လေးကနှစ်ဆိုင်ပဲกว่าတော့ဆိုငွေမောင်းကတော့တသိန်းလောက်ပဲกว่าတယ်မမတို့ငွေမောင်းကတသိန်းလောက်ပဲกว่าတယ်ချစ်မမတို့မမနန်းနွန်းတော့မမနန်းနွန်းရဲ့မမလက်တိုင်းဆက်ကိုလေးကိုမနဲ့ကိုက်လောက်တယ်ယူလိုက်တော့မမကိုမနဲ့ကိုက်လောက်တယ်မမတခါလဲယူလိုက်တော့အကူမတခါလဲအားပေးလိုက်တော့16သိန်း6000 6000တခါလဲလျှော်သေးရေးပြလိုက်မယ်ညီမလေးနှစ်ကွင်းစလုံးလျှော်သေးလေးတခါလဲရေးပြတခါလဲတိုင်းလျှော်ပေးဈေးတခါလဲလျှော်ပေးမယ်အမတို့လိုက်ထဲမှာတခါလဲလျှော့ပေးမယ်ဈေးတခါလဲလျှော့ပေးမယ်ယူသွားလိုက်မယ်နော်မမညီမတို့ကတော့လေမမအခုလေ PC လေးကြည့်ထားပြီးတော့နောက်နေ့မှဆိုင်မှာလာအားပေးမယ်ဆိုရင်မမဈေးကတော့လေညီမတို့900 1000ကျပ်တကယ်လုံးဝလျှော့မပေးတာနော်မမအခုလိုမျိုးလိုက်ထဲမှာတကူတကအားပေးနေချစ်မမတွေကိုပေါ့နော်လိုင်းမကောင်းတဲ့ကြားထဲကနေတကူတကအားပေးရဲ့ချစ်မမတွေအတွက်တီးတန့်လျှော့ပေးခြင်းတာ
အကြောင်းလို့လေလိုက်တဲ့မှာပဲတခါလဲအပိမာကိုမနော်တခါလဲလျှော့ပြီးမယ်ဟိုရွှေဥလေးလက်တိုင်း19 16,600 မှာရွှေဥလက်တိုင်း19 16,600 မှာရှင့်ရွှေဥလက်တိုင်း14ရတော့15,600ကျွဲပါရွှေဥလက်တိုင်း14ရ15,600ကျွဲပါမမကိုမမနန်းနန်းမမယူလိုက်ပါမမတခါလဲညီမလေးစူတောင်းပေးခြင်းလို့မမတခါလဲအားပေးလိုက်တော့လေကိုမမလက်တိုင်းလေးလဲကိုက်နေတာဆိုတော့တခါလေးဘလောက်လျှော့ရယ်မမကိုမမအများကြီးလျှော့ပေးထားတယ်ကိုမမ5,000ဝန်းကျင်လောက်ထိလျှော့ပေးထားတယ်မမအမလက်တိုင်းဆက်ကို16,600 ဦးမှာ16,000နဲ့18,000နဲ့ယူလိုက်တော့မမ16,000 18,000 မမ5,000လောက်တတ်တာလေနော်16,600 16,000 18,000နဲ့ယူလိုက်တော့မမနန်းနန်းတော့အမမ4,900လောက်တတ်တာလေကိုမမဒါပြပြလာနော်အမညီမလေးတို့ဒီမှာအခုလေဟိုမှာစိုင်းမလာအားပေးမယ်ဆိုအမ5,000ကစားလုံးဝမရဘူးဒီမှာနော်ခုနညီမလေးတွေ့ပေးတာဒီမှာကိုမမ16,600 16,000နဲ့18,000နဲ့ပဲယူလိုက်တော့ကိုမအမတကယ်ဒါလုံးဝအခောက်ရွှေစစ်စစ်နော်ဒီကောင်လေးကဒီရွှေဥလေး15ပဲမဟုတ်ဘူးမကိုမအခောက်ရွှေစစ်စစ်ကိုမဒီမှာ4,900လုံးဝတတ်တာပါမကိုမတခါလဲညီမလေးကလေဒီလိုကိုမယူမယ်ဆိုရင်အိမ်နေရရပေါ့နော်အာပေါ့နော်ပစ္စည်းငွေလေးချိန်ပြရတယ်တခါလဲပေါ့နော်ပစ္စည်းလေးပို့ပေးမှာနော်အမနေဝေးရဆိုလဲငွေချိန်တာနဲ့ပစ္စည်းလေးတခါလဲပို့ပေးမှာပါကိုမဟောဗပြားစက်ခွန်ရှာပေးအောင်မရှိမှရွှေဦးလေးယူရင်ယူမယ်လေအမဗပြားကတော့လက်တိုင်းကလောလောဆယ်ခုနညီမလေးရှာပေးထားတယ်လေမမဗပြားကလောလောဆယ်လက်တိုင်းစက်နဲ့နဲ့14ပဲရှိမယ်မမဒီမှာလက်တိုင်းကလောဒီမှာဗပြားလေးကိုမမကိုရှာပေးတာလက်တိုင်းစက်နဲ့နဲ့14ပဲရှိမယ်မမအမရွှေဦးလေးကလည်းလက်တိုင်းက19တကွင်းပဲရှိမှာနော်ရွှေဦးကလည်းအဲ့လက်တိုင်း19တကွင်းပဲရှိမယ်မမကိုမမဒါစိတ်ကူးမမနဲ့မမအခောက်ချွေလက်စုပ်ကို4,900တတ်တာလဲဆိုကိုမမဘေးဆိုင်မမမရဘူးရဲ့ဒါတကယ်ပြောတာညီမတို့ဆိုင်လေးပြည်တော်ရှင်တိုင်းစည်းတီးမှပြည်ချမ်းချင်းစည်းတီးမှပြည်ရှာကြည့်လိုက်မမတကယ်မရအောင်မရွှေဦးလေးပဲယူလိုက်မမရွှေဦးလေးကတကယ်အခောက်ချွေလုံးဝ 99.9 ချွေလုံးဝချွေရကစားမှာချွေရောင်ကစားအရန်လာဝါဝင်းဘာဝင်းဤဆက်ညံ့ညောအရန်လာတယ်မှာချွေရောင်ကစားလေစကြောက်ပဲလုံးဝအေးပြေမမရွှေဦးလေးပဲယူပါမမရေရွှေဦးလေးကလက်တိုင်းလေးလက်ကြိုက်တယ်ဗပြားလက်စွပ်လေးကတော့လက်တိုင်းလေးမကြိုက်လို့ပြောတာကိုမမအောင်လက်တိုင်းမကြိုက်လို့ရွှေဦးကလက်တိုင်းလေးလက်ကွက်တီပဲကိုမမနဲ့မောင်ကိုမမအောင်ရားသိကျင်လို့လက်တိုင်းတခါလဲပေါ့နော်ငွေမောင်4,900တော့လျှော့ပေးထားတာကိုမမအောင်ရားသိကျင်လို့4,900တခါလဲလျှော့ပေးထားတာရွှေဦးလေးပဲယူမမ16အတီထားပေးပါလေကိုမမမမအမညီမလေးအိမ်လိုက်ခဲ့မယ်ကိုမအမတကယ်4,000ကျော်လေးအရန်လျှော့ပေးထားရတယ်ကိုမမဟို16အတီတော့မရဘူးမမဟိုညီမလေးဘယ်လောက်လျှော့လို့ရအောင်မလဲဘယ်လောက်လျှော့ပေးအောင်မလဲအခုက16သိန်း6,600ဘယ်လောက်လျှော့လို့ရသေးလဲအမဟိုလေ16အတီတော့မရလို့နော်မမ16တော့အတီတော့မရအောင်မ16အတီတော့မရအောင်မဟို16သိန်းနဲ့3,000တော့ထားပေးမမနော်16သိန်းနဲ့3,000တော့ထားပေးမမညီမလေးကိုနည်းနည်း3,000တော့ပို့ပေးလိုက်ကိုမမနော်3,000တော့ပို့ပေးလိုက်မှာ16သိန်းနဲ့3,000နဲ့ယူလိုက်နော်မမ16အတီတော့တကယ်မရလို့ပါမမ16သိန်း6,000 6,000 16သိန်းနဲ့3,000နဲ့ပဲယူနော်မမဒါကိုမောက်ဒါတကယ်လျှော့ပေးထားတယ်5,000ကျော်လေးတောင်လျှော့ပေးထားတယ်မမ16သိန်းနဲ့3,000နဲ့ပဲယူနော်မမဒါလုံးဝလျှော့ပေးထားပါတယ်မမကဲနောက်ဆုံးသေးလေးကိုမောက်ဒါအရန်ရသေးခြင်းလို့လျှော့ပေးလိုက်တယ်နော်မမအရန်ရသေးခြင်းလို့လျှော့ပေးထားပါတယ်ရွှေချိန်ဒီပါတယ်ကစားဒီမှာတခါလဲရွှေချိန်ဒီပါတယ်ကစားပြပေးထားတယ်ကိုမောက်ထားလိုက်ပါလေမနဲ့ကလေးကမင်းเนี่ยမောနေတယ်မမရယ်3,000တကယ်မရလို့ပါမမဒါညီမလေးနောက်ဆုံးသေးအရန်လျှော့ပေးထားတာမလို့ပါမမမမရယ်ညီမလေးဒါမုံဘိုးပေးရလို့သဘောထားလိုက်မှာ16သိန်းနဲ့3,000တကယ်အနည်းဆုံးလေးထားပေးထားတယ်မမကိုမမဟိုတကယ်အယူတယ်မမကဲကိုမကဲမမမမနဲ့နွန်းနွန်းရေအခုလိုမျိုးပေါ့နော်ပြည်စုံရှင်ရဲ့စိတ်ရွှေရင်နာတွေဝယ်ယူအားပေးရနေရစားပြီးတော့အဲစိတ်ချမ်းသာခြင်းကိုယ်ရည်ချမ်းသာခြင်းနဲ့လည်းပြည်စုံပါစေနော်မမကဲအသက်ရှူတိုင်းလည်းငွေဝင်ပါစေနော်မမကဲနောက်ထပ်လည်းပေါ့နော်ရန်နာရှိရရန်နာများလည်းလာနိုင်ပါစေမမကြီးအဲဆိုရင်မမပစ္စည်းလေးယူမှာဆိုတော့တခါတည်းပေါ့နော်ဘာပြဖုန်းနံပါတ်လေးမှာတစ်ချက်လောက်လာပြီးတော့ဟိုင်းပေးပါအောင်နော်မမအခုလိုမျိုးအားပေးတော့ကျေးဇူးအများကြီးတင်ပါတယ်နော်စိတ်ရွှေရင်နာလည်းဒီတက်မှာကအလွန်ရင်းနဲ့လည်းဝင်ပါစေမမကြီးကဲဒါလေးစိုးအောင်သွားပါပြီမမဘိုင်ပါအောင်လာလိုက်မယ်နော်အော်မမဝိုင်းတုံမမဝိုင်းတုံတော့အပေါ်ကဆက်ဝိုင်းပုံလေးတဲ့မမဆက်ဝိုင်းပုံလေးဆိုဒါလေးပြောရလားမမအမလက်စွပ်ကအပေါ်ဆက်ဝိုင်းပုံလေးပါလေးရော
မမလက်စပေါ်စဝိုင်းပုံလေးဒါလေးကိုပြောရလားမမမမဝိုင်းမမဝိုင်းမမဝိုင်းတုံတုံမမဒါလေးလားမမဝိုင်းတုံတုံဒါလေးကိုပြောရလားမသိမမမမဝိုင်းတုံတုံအပေါ်စဝိုင်းပုံလေးဆိုမမဒါလေးကိုပြောရထင်တယ်ကိုမမနော်စဝိုင်းပုံဒါလေးပဲနော်ကိုမမမမဝိုင်းလုံးလုံးဒါလေးကိုမေးရလားမသိဘူးမမအဝိုင်းတည်တဲ့လေးလေးတဲ့ဩမမဒီဟာလေးလားမသိဘူးအမဒါလေးလားဝါလုံးလေးမျိုးအမဒါလေးလားဝါလုံးလေးလို့ပြောင်းလေးဒါလေးလားမမဒါလေးကိုပြောရလားမမဒါလေးကမမ15ပဲလုံးဝအစ်စ်ကလေးမမ15ပဲအစ်စ်ကလေးဒါလေးကိုပြောရလားမသိမမဝိုင်းတုံတုံဒါလေးလားမသိဘူးရဒါလေးရင်းအောင်ဈေးတွက်ကြည့်လိုက်မယ်ဒီကောင်လေးလေးပဲလေး 2.2 မမဒီကောင်လေးပြောရတာမသိဘူးဒါလေးဈေးတွက်ပေးလိုက်မယ်နော်မမဟွာသူရမှာကလေးလက်ဆွတ်ရှိလာတယ်ဟောဟွာလေးကလေးကဘယ်ရွယ်လေးလဲမသိဘူးနော်ဟွာပုံမှန်ဆိုရင်တော့လက်ဆွတ်ကကလေးလက်ဆွတ်လေးတော့မရှိဘူးလက်တိုင်းလေးက12 13လောက်ကနေရောစရှိမယ်ရှင်ကလေးလက်ဆွတ်လေးလိုချင်တယ်ဆိုရင်တော့အော်ဒါလေးရောက်မှလို့ရပါတယ်ရှင်မမဟွာလုံးလေးလို့မျိုးကဒီပုံစံလေးလားမသိဘူးမလေးဈေးလေးရောတွက်ပေးလိုက်ပြီကိုမမဟိုသူက15ပဲလုံးဝအရေးပြည့်ညီမလေးကိုကိုပိုင်ပဒိန်ကနေထုတ်လုပ်ထားတဲ့ဒီဇိုင်းလေးမမကိုပိုင်းပတင်ကနေထုတ်ထားတဲ့ဒီဇိုင်းဒီမှာဟွာလုံးပုံစံမျိုးလေးပြောင်းပုံစံပေါ့နော်ကိုမမဒီမှာအကော်ဝတ်မလားအလောက်ဝတ်မလားအရန်လားအကော်ဝတ်မလားအကျန်းဝတ်မလားအခုလိုမျိုးဒီမှာလက်ကောက်တွေနဲ့ဒီမှာအခုလိုမျိုးပေါ့နော်ဒီမှာလက်ကောက်တွေနဲ့တွဲဝတ်လို့ရတယ်အကော်ဝတ်မလားအလောက်ဝတ်မလားလုံးဝအခုလိုမျိုးလက်ကောက်တွေနဲ့တွဲဝတ်လို့ရတယ်ဒီမှာကာတီးယားရှိမယ်ဒီလိုကာတီးယားရှိမယ်ဒါလေးရှိမယ်လက်တိုင်း6ခွန်နဲ့ကလေးလက်စလက်တိုင်း6ခွန်ဆိုတော့သူကအော်ဒါလေးတော့မှာမရပါမယ်ရှင်လက်တိုင်း6ခွန်လေးတော့လောလောဆယ်မရှိပါဘူးရှင်သူကအော်ဒါလေးမှာလို့ရပါတယ်အမဒါလည်းမဟုတ်သေးဘူးတဲ့ဒါထင်တယ်ဒီခုနဘဲဥလေးကိုပြောရလားမသိဘူးအမဒီဟာကိုပြောရလားမမဒီအဝိုင်းကစဝိုင်းပုံတော့ဒါလေးလားဒီဘဲဥလားဒီလက်မဘဲဥလေးလားဒါလေးကိုပြောရလားမမဟောနေစီပန်းမို့လားဆိုလက်တိုင်း15ရှင်ပြပေးပါလားတဲ့ဟောလက်တိုင်းလေးရှာပေးမယ်နော်ခဏလေးပါနော်နေစီလက်စွပ်လေးလက်တိုင်းလေးရှာပေးပါမယ်ရှင်ကဲနင်းစီလက်စွပ်လေးလက်တိုင်းလေးရှာပေးနေပါတယ်မမတို့ကာဒီယားကဘယ်လောက်လဲအမကာဒီယားလက်စွပ်ကောလက်ကောက်ကောနှစ်ကားနှစ်ခုလုံးဈေးထွက်ပေးမယ်ကိုမအောင်ချင်းမမအောင်ကာဒီယားလက်တိုင်းလက်စွပ်ကောလက်ကောက်ကောနှစ်ခုလုံးထွက်ပေးမယ်ဒါလေးရောက်တပည့်ချောက်ပြီးပွားရင်ထွက်ပေးပါမမကာဒီယားလက်စွပ်လေးထွက်ပေးမယ်နော်ကာဒီယားလက်စွပ်လေးတွေ့ပေးမယ်လက်ကောက်လေးလည်းရှိတယ်မှာလက်ကောက်လေးကလက်ကောက်လေးဆို63သိန်းကျော်ပဲသွားမယ်လက်စွပ်လေးတွေ့ပေးမယ်နော်ကာဒီယားလက်စွပ်လေးတွေ့ပေးပါလားတပည့်ချောက်ရေးပွင့်အောက်ကရတဲ့လက်တိုင်းနှစ်တိုင်းအောက်ကရတဲ့လက်အပေါ်လုံးနှလုံးတိတ်ဆက်လေးကလက်တိုင်းဘယ်လောက်လဲရှင်းတဲ့လက်ကလေးလက်စွပ်လေးကဘယ်လောက်လဲတွေ့ပေးမယ်ရှင်းဟုတ်ကဲ့ပါကာဒီယားကလက်တိုင်း18ကဘယ်လောက်လဲတဲ့ကာဒီယားဒီနောက်ွေးမရှိရမှာလားလက်ချောင်ရွေးပွားလေးလိုပဲနော်အဲကာဒီယားလောလောဆယ်လေးလက်တိုင်းလေးရည်ဒါပဲရှိမယ်ကာဒီယားလေးရည်လက်တိုင်းက16ငါပဲရှိဦးပါဟုတ်ကာဒီယားလေးကကာဒီယားလေးလောလောဆယ်လက်တိုင်းလေးရည်15 16ပဲရှိမယ်လက်တိုင်းလေးလောလောဆယ်14 15ပဲရှိမယ်နော်ကာဒီယားကလောလောဆယ်လက်တိုင်း14 15ရှိပါမယ်မမမျိုးမျိုးမမမမကြောမမမကြောထင်ကမမမမမမမကာဒီယားလက်ကောက်လေးတစ်ချက်သားကြော်ပါတယ်မမလိုင်းလေးထစ်နေတယ်တဲ့လိုင်းကြနေတယ်နဲ့ဟိုမမကာဒီယားလက်ကောက်ကတစ်ချက်သားကြော်လေးပါမမအရောတက်လေးလည်းတတ်တာလေကိုမမတော့တစ်ချက်ကြော်လေးပါရှင့်ငွေမောင်းလေးတစ်ခါလည်းတော့ပြင်မယ်နော်အခုညီမလေးဝတ်ထားဒီမှာကာဒီယားလက်ကောက်လေးတစ်ခါလည်းချစ်ပြပြင်မယ်ကိုမမတော့ဒီမှာကာဒီယားလက်ကောက်လေးပြပြင်မယ်ကာဒီယားကုနာကကာဒီယားလက်စွပ်က6,800-6,000ပါရှင့်ကာဒီယားလက်စွပ်လေးက6,800-6,000ပါဒီဘက်လက်ကတယ်မလားကာဒီယားလက်ကောက်ကတစ်ချက်သားကြော်ပါနော်လက်စွပ်ကလေးကတော့6,800-6,000ပါကာဒီယားလက်ကောက်ကတစ်ချက်ကြော်ပါကာဒီယားလက်စွပ်လေးက16,800-6,000ဟုတ်ပါဘူး6,800-6,000ပါလက်စွပ်လေးကလက်ကောက်လေးဈေးတက်ပြီးမယ်နော်လက်ကောက်လေးဈေးတက်ပြီးပါလားသူကတစ်ချက်ကုန်မှာတစ်ချက်တည်းပဲဝင်းကျင်မှာနော်ကာဒီယားလက်ကောက်ကတစ်ချက်တည်းပဲဝင်းကျင်ငွေမောင်းလေးတက်ပြီးမယ်ရှင်ကဲကာဒီယားလက်ကောက်ကောလက်စွပ်ကောရှိတယ်ကိုမမတို့လက်တိုင်းကိုက်တဲ့လူပဲရမယ်နော်ကိုမမတို့လက်တိုင်းကိုက်တဲ့လူပဲဒီနေ့မှာရှော့သေးလေးနဲ့ရပါမယ်နော်
လာတိုင်းလေးကြိုက်တဲ့လူပဲရှော်သေးနဲ့ရပါမယ်အဲ့ဒါကြောင့်လို့မြ мян လေးနဲ့မြ мян လေးမှတ်မိပါအောင်နော်မမတို့မြ мян လေးမှတ်မိပါအဲ့ဒါမှဒီနေ့လိုက်လေးထဲမှာရှော်သေးလေးနဲ့ရမှာပါဆင့်ကဲကာဒီယားလက်ကောက်လေးကဟုတ်လို့လားအာကာဒီယားလက်စုတ်ကတစ်ချက်ကိုတစ်ပဲဝင်းကျင်ပါရှင့်တစ်ချက်ကြော်ပါရယ်เนาะတစ်ချက်တစ်ပဲဝင်းကျင်လေးပါ68သိန်းနဲ့3800မှာကာဒီယားလက်ကောက်က68သိန်း3800မှာလက်စုတ်လေးက6သိန်း8000နဲ့6000မှာအာလက်ကောက်လေးက68သိန်း3000နဲ့8000မှာလက်ကောက်ကတစ်ချက်တစ်ပဲကြော်ပါတစ်ချက်တစ်ပဲဝင်းကျင်လေးပါရှင့်68သိန်း3800မှာလက်စွပ်လေးက6သိန်း8000နဲ့6000မှာလက်တန်းကတော့14500လေးရပါတယ်ရှင်။လက်ခလေးကလက်စွပ်လေးကဘယ်လောက်လဲ?ခုနလက်ခလေးလက်စွပ်လေးတစ်ခါတည်းတော့ပြင်မယ်เนาะကျွန်မလေးဒီလက်ခလေးလက်စွပ်လေးခုနတော့ပြထား4ပဲ 4U.2 လက်ခလေးလက်စွပ်က4ပဲ 4U.2 ဈေးတော့ပြထားတယ်လား။ဟောဒီလက်ခလေးလက်စွပ်လေးက16သိန်း 4800 မှာ16500ဟော16သိန်းနဲ့9800မှာလက်ခလေးလက်စွပ်လေးက16သိန်းနဲ့9800မှာရှင်။လက်ကလေးကလက်စွပ်လေးက16သိန်း9800မှာသူယောက်ျားလေးမင်းကလေးမရွေးဘူးလို့ရတယ်အရန်လာမယ်ဒီဇိုင်းလေးဒီကောင်လေးကပြောင်းပုံစံအကော်လေးလေအခုနောက်ပိုင်းလေးဒီလိုပိုင်းတကွန်းနဲ့တွဲဝတ်တယ်အဲ့လိုပိုင်းတကွန်းလေးနဲ့တွဲပြီးတော့ဝတ်တဲ့ဒီဇိုင်းလေးသူဒါမျိုးလေးပိုင်းတကွန်းနဲ့တွဲဝတ်တဲ့ဒီဇိုင်းလေးအာမမတန်းနန်းသားကလက်ရှိရွှေစည်းလေးဘယ်လောက်ပါလဲမမရွှေစည်းလေးသိကြသိကျင်လဲဆိုရင်တော့ညီမလေးတို့လေဒီအခုပင်တော့ထားတဲ့ဘိုင်းမှာနံပါတ်လေးမှာလာရောက်ပြီးတော့ဟိုင်းပြီးတော့ဈေးလေးမေးကြည့်လို့ရပါတယ်မမကဲမမကာဒီယားမမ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 ရေကာဒီယားလက်ကောက်လေးရတကြကြော်လေးပါနော်မမ15ပဲဘဲဥကဘယ်လောက်လဲဒေါ်နိုင်ရေ15လက်ခုနဘဲဥလေးရလေဘဲဥလေးရလက်တိုင်းကလက်တိုင်းကတော့လက်တိုင်း15ပါသူကဘဲဟိုဟာလက်တိုင်း15ပါသူက15ပဲရောမဟုတ်အခောက်လေးပါနော်ဘဲဥလေးကလက်တိုင်း15ပါအခောက်လေးပါရှင်ငွေမောင်းလေးကဘယ်လောက်ပါလဲခုနဘဲဥအဲဝါ15သိန်း6500မှာဘဲဥလေးက15သိန်း6000နဲ့5000မှာကိုမမတို့ယူမယ်ဆိုရှော်သေးလေးနဲ့ရှော်ပေးပါမယ်နော်ဘဲဥလေးက15သိန်း6500မှာလက်တိုင်း15ပါ15ပဲမဟုတ်ပါဘူးနော်သူကအခောက်ကလေးပါရှင်ဟုတ်ကတိယဆိုင်သေးရှိလာတယ်ကတိယကဘယ်လောက်ဆိုင်ရောလက်ကောက်လေးပြောလားလက်စွပ်လေးပြောလားမသိဘူးเนาะဘယ်လောက်ဆိုင်လေးလိုချင်တာလဲမသိဘူးဆိုင်ကတော့ဆိုင်ဆောင်ရှိရေလောလောဆယ်လေကတိယကခုနကလက်တိုင်း14ရာစပြီးရရှိမယ်ရှင်ကတိယကလက်တိုင်း14ရာစရှိမယ်ရှင်လက်စွပ်ဆိုရင်လက်တိုင်း14ပါလက်ကောက်ဆိုရင်လက်တိုင်း2လမ်းမကစရှိပါလေရှင်ကတိယကလက်စွပ်ဆိုရင်တော့လက်တိုင်း14ပါလက်မအားလက်ကောက်ဆိုရင်တော့လက်တိုင်း2လမ်းမကစရှိပါမယ်ချွေချင်လေးရတော့တကြအတင်အားလည်းရှိပါတယ်လက်ကောက်ဆိုရင်ချွေချင်တကြအတင်ငွေမောင်း68သိန်းဝင်းချင်လေးရစရှိပါမယ်ဟာလက်စွပ်ဆိုရင်တော့အာချွေချင်တပဲတော်အနေစရှိပါမယ်ရှင်ဘဲဥကချွေချင်ဘယ်လောက်ပါလဲတဲ့ဘဲဥကစတော့သူကအခောက်ချွေဖြစ်တဲ့တော့ကြောင့်ပေါ့နော်သူကအခောက်9၃လုံးထည့်လေးဖြစ်တဲ့တော့ကြောင့်သူကဂရန်ချင်နဲ့တောင်းပါပါဂရန်ချင်က 3.41 မှာဂရန်ချင်လေးက 3.41 မှာချွေလိုမျိုးဆိုသူကကြာ3ပဲကျော်ပေါ့ချွေလိုမျိုးဆို3ပဲကျော်လေးပါကိုမမတော့ရွှေလိုမျိုးစုံတော့3ပဲကြော်လေးပါရှင်ကဲကိုမမတို့ကဲ like line လွတ်တဲ့အချိန်လေးကလည်းစေ့တော့မှာဆိုတော့လေဒီဇိုင်းလေးတို့တစ်ခါတည်းမန့်ခဲ့ပြီနော်မမတို့အချိန်လေးကဟမ်အချိန်လေးပြည့်နေပြီကဲ like လွတ်တဲ့အချိန်လေးကပြည့်နေပြီဆိုတော့ကိုမမတို့အမြင်မြန်လေးတော့မန့်ခဲ့လိုက်နော်မြင်မြန်လေးမန့်ခဲ့မြင်မြန်လေးလျှော့ပြီးတစ်ခါတည်းရောင်းပေးလိုက်မမတို့မြင်မြန်လေးမန့်မြင်မြန်လေးလျှော့ခဲ့ပေးမယ်နော်မမတို့ကဲလိုက်လေးလည်းပြည့်နေပြီဆိုတော့မြ мян လေးမန်းခဲ့ပြီပါဘဲဥရွှေချင်းလေးကတော့ 3.41 ဂရမ်ချင်းပါကဲလိုက်လို့တဲ့အချိန်လေးရှိပြီဆိုတော့မမြင်ရပါတော့ခဏနေလိုက်လေးသိမ်းတော့မှာနော်ကဲအခုကဲ50တနာရီပြည့်သွားရင်မမြင်လိုက်လေးသိမ်းတော့မှာအဲ့ဒါကြောင့်လို့မမတို့မြ мян လေးမန်းခဲ့ပြီနော်မမြင်လိုက်လေးသိမ်းတော့မှာမလို့ဒီဇိုင်းလေးအခုလိုမျိုးပေါ့နော်ရှော့သေးလေးနဲ့ရချင်ရင်လိုက်ထဲမှာတစ်ခါတည်းမန်းခဲ့ပြီပါရှင်ပိုင်းတကွန်ဟောင်းမတ်တဲ့ပေါင်ရလဲပိုင်းတကွန်ဟောင်းမတ်တဲ့ကိုမမပိုင်းတကွန်လေးတော့ပြင်မယ်အားဝတ်တိုင်းပါပိုင်းတကွန်လေးဈေးတော့ပြင်းနေရနော်မမပဲလားခုနပိုင်းတကွန်လေးဈေးတော့ထားရှိလားလို့ခု5ပဲတည်းနေငါပဲတည်း wifi ခုလေလာမငါပဲတည်း wifi မမပိုင်းတကွန်လေးဈေးလေးတော့ပြင်းနေရနော်မမကဲတက်ခါလဲရှော့ပေးမှာနော်ဒီနေ့လိုက်လေးထဲမှာတက်ခါလဲရှော့ပေးမယ်လှုပ်ပေးမယ်ကိုမမတော့အားအကြောင်းမလို့တက်ခါလဲမန်းငယ်ပေးပါကဲရှော့ပေးမယ်တခါလဲရှော့ပေးမယ်ကိုမမတို့ရှော့ပေးမယ်စူတောင်းပေးမယ်မမတို့တခါလဲလေးမန့်ခဲ့ပြီပါနော်မမက
kem mama lu sang apa itu sayi malau yang mesu aku lu mewah no aku lu mewah mama shopi dah mewah sih bau no jadi lain lini mama atau shopi lini shopi mama ada zaman lu jumeh tu mama tak kalah dah mengi lah do cuma mama lu ladai ni baraya kerja mama time makai masa ibu dia malu ladai yang kerja tak kalah time mewah cuma mama lu no ladai yang kerja tak kalah time mewah cuci ni baraya sabi apa mewah no okay mama tu ni aku ni malih apa ni lah sang apa itu lah suliri ba di bawah uli alu yang jangan alir dekong sang apa itu lah suliri ba mama kepain dekong belau lagi jam eh kepain dekong liat sakau tu ina tang dong thong macam kepain dekong liat sakau tu ina tang dong thong macam kepain dekong liat sakau tu ina tang dong thong macam ke lai li tengen liat ni bawa ina mama cuma tu dah kalah main ke bawa mama ke cuma tu dah kalah main ke bawa sakau tu ina sakau tu ina tang dong thong belau shopping macam ni malai dah li dah kalah shopping lagi sang apa itu dah nasong bayi mama nasong bayi ini lu shopping lagi mama mama ladai sang ayah macam ni Pandai kong lasu liat ladang sang asih ya luar ya mama, no? Okay, nasong bayi ini lazat kalau shopping lagi mama. Okay, sakau ting jawan ni, kuna kan cara orang mama sakau ting belapa le, sakau ting nadang dong no, mama yu mesu sakau ting caw dong kuna tau na yu bahse. Okay, pandai kong le sakau ting caw dong jawan ni sakau ting ni. Pandai kong sakau ting jawan ni sakau ting caw dong kuna tau na yu bahse. Kerja aku bano, dah malu tu biar biar dah dah ni dia bano. Tapi ni lepas dia doa isoli, lepas ini lepas awi si doa isoli, ni malu tu bano. Lepas ni lepas tengok bila, na mama, okay ba. Aku bano, lepas ni macam cerita dah ni dia bano. Kena ni malu show bila dah jeli tu cai dia soye. Aku cerita bano, lepas ni lepas doa isoli, lepas aku nak show dia bila di bye bye, phone nama lima lah bila bano. Abjad dia bano, lepas ni aku nak cerita dah soye, dah ni lepas usian lu baru le. Aku nak show dia ni dah kalah bila mana, ada zaman lu. ไล่อาซาไปอ่ะมามิงได้เลยมามาดิชอบไปท่าอะไรโอ้จีท่าไปอ่ะบ้านเนาะสักคนชอบยายไปอ่ะทีนี้ชัดเจนไหมบ้านเนาะทีนี้ลิงมาไปชอบไปมามาลุแต่ขาดไปบาลีมาสักคนชอบลิงเนี่ยลากไปบ้านเนาะมามาเกออารมณ์ไหมบ้านเนาะไล่ซ่งที่อาไปเด็ดมามาดูเลยเจ้าตุ้มยายเต็มมาเนาะเกออารมณ์อารมณ์ไหมไล่ลิงเต็งกูมีบ้านเช่น